အလုံးမမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။စိတ်ဝင်စားစရာဒီတစ်ပတ်ကတော့ International Week ဆိုတော့နိုင်ငံတကာနဲ့ပတ်သက်တဲ့ဟာတွေပဲအဓိကပြောမယ်။ဟိုတနေ့ဆိုရင် Italy အသင်းအမတ်တင်မတ်ပဲနဲ့ Macedonia ကိုရှုံးသွားတဲ့အချိန်မှာတော်တော်ကိုစိတ်တက်ကြွားတာ။အမှန်တမ်းပြောရင်အဲ့ဒီကတော်တော်ကိုစိတ်ညစ်သွားစိတ်ညစ်သွားပြီးတော့ဘာမှလုပ်ကင်ကြိုင်တဲ့နောက်မရှိဘူး။ထုံးစံတမ်းပြမနေ့ကျတော့ကျွန်တော်တခုခုဗီဒီယိုလုပ်မယ်ဆိုရင်အမြဲတမ်းသတိထားရတယ်။ဒါပေမဲ့အဲ့ဒီကတော့ကျွန်တော်စိတ်လုကိုလို့ပြီးဗီဒီယိုတင်လိုက်တဲ့အချိန်မှာနောက်နေ့မလဲလဲကြောင်းကျွန်တော်ရဲ့ဗီဒီယိုဖိုင်တွေအကုန်လုံးကတော့ group ကိုအကုန်ရောက်သွားတာပဲ။ group ကိုရောက်ပြီးတော့အကုန်တင်ထားတာပေါ့။တချို့ကလည်းဒါဟာတာအနေနဲ့တင်တယ်။တချို့ကကြောက်လဲဘလုံးပေးတဲ့တယောက်အနေနဲ့တင်ထားရှိတာပေါ့။အဲတယောက်နဲ့တယောက်မတူဘူးပေါ့။တချို့ကြောက်လဲ like များဖို့အတွက်အတန်းရှင်ယူပြီးတင်တာလဲရှိမှာပေါ့။တယောက်နဲ့တယောက်တော့မတူဘူးပေါ့။ဒါမဲ့အခုဒါ2022ကမ္ဘာဖလားဆိုရင်လာမဲ့ November 20ရက်နေ့မှာစမယ်ဗျ။ Sunday ဗျ။ November 20ရက်နေ့2022မှာစမယ်။အဲ့ဒီကမ္ဘာဖလားပြိုင်ပွဲမတိုင်မီမှာကျွန်တော်ကအခုလောလောဆယ်မှာလက်မှတ်တွေအားလုံးဝယ်ထားပြီးပြီ။အခုလောလောဆယ်ကမ္ဘာဖလားကဗျာအခုလက်မှတ်ကျွန်တော်ဟိုတနေ့ကပြောပြလို့ပေါ့လက်မှတ်၄ချိန်ရောင်းတယ်။ပထမတစ်ချိန်က Random Service ရောင်းတယ်။ဒုတိယချိန်က First Come First ဆိုပြီးတော့ဥရလိုစနစ်နဲ့ရောင်းတယ်။တတိယချိန်ကအုပ်စုပွဲစဉ်တွေခွဲပြီးမှတစ်ချိန်ထပ်ရောင်းမယ်။အဲ့ဒါကလည်းဒါဥရလိုစနစ်နဲ့ရောင်းပြီးတော့နောက်ဆုံးအချိန်မှာတော့ Remaining Ticket ဆိုပြီးရောင်းတယ်။ဆိုတော့အခုလောလောဆယ် FIFA ကလက်မှတ်၂ချိန်ရောင်းပြီးတဲ့အချိန်မှာအုပ်စုကမခွဲရသေးဘူး။ဆိုတော့ဘသူဘယ်ဝါကြမယ်ဆိုလဲကျွန်တော်တို့မသိဘူး။ဒါပေမဲ့ကျွန်တော်တို့အခုလောလောဆယ်မှာ Guest လုပ်ပြီးတော့ရှောက်ဝေထားတာ။ဒါငါတို့ပွဲတဲ့ပွဲတွေကအသင်းကြီးတွေကြာကောင်းကြာနိုင်ပါတယ်ဆိုတဲ့အခြေအနေမျိုးဝယ်တဲ့ချိန်မှာအခုကျွန်တော်ဝယ်ထားတဲ့လက်မှတ်ကကျွန်တော်ပွဲစဉ်တီအင်ရှင်ခထာရဲ့ပွဲကိုဝယ်လို့မရဘူး။ဘာလို့လဲဆိုခထာအခုဝယ်လို့မရတဲ့ပွဲတွေပြောပြမယ်ဗျ။ကမ္ဘာဖလားဘောလုံးပွဲကဝယ်လို့မရဘူး။ semi final နဲ့၂ပွဲထဲမှာ၁ပွဲရဝယ်လို့မရဘူး။ပြီးတော့ကတာရဲ့ပွဲတွေဝယ်လို့မရဘူး။နောက်အသင်းလိုက်ဒီရောင်းတဲ့အာဂျင်တီးနားတီးတန်လက်မှတ်ဂျာမနီတီးတန်လက်မှတ်အင်္ဂလန်တီးတန်လက်မှတ်ဘရာဇီးတီးတန်လက်အဲ့လိုလက်မှတ်တွေလုံးဝဝယ်လို့မရဝယ်လို့မရဘဲနဲ့အခုကျွန်တော်တို့ single individual ticket တွေပဲကျွန်တော်ဝယ်ထားတယ်ဆိုကျွန်တော်နဲ့တကူတခါ UK မှာလာပြီးတော့ဘလုံးဝဲကြည့်တဲ့ single ကညီလေးဆိုရင်သူစုစုပေါင်း8ဆောင်လား9ဆောင်လားမသိဘူးဝယ်ထားတယ်ဆိုတော့သူနဲ့ကျွန်တော်နဲ့အမြဲတမ်း contact ရှိတော့အကိုရေးတဲ့လက်မှတ်တွေရောင်းနေပြီဆိုတော့ကျွန်တော်လည်းအမြဲတမ်းစောင့်နေနေကျွန်တော်ဝယ်လိုက်တဲ့အခါမှာအခုလောလောဆယ်ကျွန်တော်က FIFA ကမ္ဘာဖလားလက်မှတ်ကိုကျွန်တော်တို့စုစုပေါင်းကိုကျွန်တော်13ဆောင်ဝယ်ထားတယ်ကျွန်တော်ပွဲစဉ်တွေကနံပါတ်1ဒီဒါဟိုတနေ့ကဒါဟိုနည်းနည်းကြက်ခက်ကြမ်းကြက်လို့တော့ဖုန်းတော်ကွဲသွားလေဒါအီတလီပွဲအရှုံးမှာဖုန်းကွဲသွားတာအခုကျွန်တော်ဝယ်ထားတဲ့လက်မှတ်တွေကျွန်တော်ပြမယ်ခုလောလောဆယ်မှာကျွန်တော်ဝယ်ထားတဲ့ ticket ကပထမဆုံးပွဲကတော့ပွဲစဉ်နှစ်မှာကျွန်တော်လက်မှတ်2ဆောင်ဝယ်ထားပါတယ်အဲ့ဒါကအုပ်စု A ရဲ့ပွဲစဉ်နှစ်မှာပဲ2ဆောင်ဝယ်ထားတယ်တခါပွဲစဉ်5မှာကျွန်တော်လက်မှတ်4ဆောင်ဝယ်ထားတယ်4ဆောင်ဝယ်ထားတယ်ပြီးတော့ပွဲစဉ်7မှာကျွန်တော်နောက်ထပ်2ဆောင်ဝယ်တယ်ပြောချင်တာကလေတရက်နဲ့တရက်ကမကွာဘူးပြသလားပထမဆုံးပွဲဝယ်ထဲဗျာနိုဝင်ဘာ22ရက်နေ့ပြီးတော့မှနိုဝင်ဘာ23ရက်နေ့ဘရူးနေမှာကျွန်တော်ထပ်ဝယ်တယ်အဲ့ဒါ4ဆောင်ဝယ်တယ်ပြီးတော့ကြာသာပေးနေမှာဝယ်တယ်ပြောချင်တာကဘယ်လိုလဲဆိုတော့ပွဲတွေကတပွဲဇက်တိုက်ကန်နေဖြစ်ကြအောင်ပွဲစဉ်တွေကကျွန်တော် feature တော့လွဲသွားတာဗျာကျွန်တော်22မှာရှိတယ်23မှာရှိတယ်24မှာရှိတယ်ကျွန်တော်ဝယ်ထားတာ25မှာကျွန်တော်ရှိတယ်25မှာ2ဆောင်ထပ်ဝယ်တယ်ပြီးတော့26စနေနေ့မှာ2ဆောင်ဝယ်တယ်အဲ29ရက်နေ့တနင်္ဂနွေနေ့မှာကျွန်တော်3ဆောင်ဝယ်တယ်ပြီးတော့30ရက်နေ့မှာကျွန်တော်နောက်ထပ်3ဆောင်ထပ်ဝယ်တယ်ပြီးတော့ဒီဇင်ဘာ2ရက်နေ့ရှုံးထွက်ပွဲစဉ်မှာကျွန်တော်လက်မှတ်2ဆောင်ဝယ်တယ်ပြီးတော့ဒီဇင်ဘာ4ရက်နေ့ရှုံးထွက်မှာပဲနောက်ထပ်2ဆောင်ထပ်ဝယ်တယ်ဒီဇင်ဘာ13ရက်နေ့ semi final 2ဆောင်ဝယ်တယ်ဒါကပထမတစ်ခါဝယ်တဲ့ application ပေါ့ကျွန်တော်2ခါဝယ်တာဟုတ်2ခါဝယ်တဲ့ခါမှာစုစုပေါင်းကျွန်တော်တို့လက်မှတ်အရေးအတွက်က23ဆောင်73ပွဲကို23ဆောင်ဝယ်ထားတယ်အခုလောလောဆယ်ဒါကမ္ဘာဖလားကြည့်ဖို့အတွက်ဘလုံးပိသက်တွေအတွက်ပြီးခဲ့တဲ့ window ပြန်သူတို့ window က match လ29ရက်နေ့နောက်ဆုံးထားပြီးတော့ဒိုဟာစံတော်ချိန်ပေါ့အမှနောက်ဆုံးထားပြီးတော့အခု first come first service ဆိုတော့ဥရလူစနစ် service ကိုဝယ်ရတယ်အဲ့ဒါကကျွန်တော်တို့စပြီးတော့ပြီးခဲ့တဲ့23ရက်နေ့ကသူတို့လက်မှတ်စရောင်းတာအဲ့ဒီအချိန်မှာကာတာစံတော်ချိန်နေ့လယ်12နာရီမှာအဆုံးသတ်မယ်ဒါက FIFA ရဲ့လက်မှတ်တွေရောင်းတာပေါ့လက်မှတ်ကတော့ဈေးနှုန်းအမျိုးမျိုးပေါ့ကျွန်တော်ဝယ်ထားတဲ့ဈေးနှုန်းထဲမှာမျိုးစုံပဲဗျလက်မှတ်ဈေးနှုန်းကများတယ်လည်းပါစုံနေတာလည်းပါတယ်အခုလောလောဆယ်မှာတော့ဘောလုံးပွဲအတွက်တော့ဒါတော်တော်များများတော့လက်မှတ်အများကြီးဝယ်ထားတယ်ဝယ်ထားတဲ့အခါမှာဘောလုံးပွဲအတွက်ကြည့်တော့ကြည့်ကောင်းပြီဒီကြားထဲမှာကျွန်တော်ကလာမယ့် Champions League ဘောလုံးပွဲဖြစ် Paris မှာကံမဲ့ Stadio France မှာကံမဲ့ဘောလုံးပွဲအတွက်ကျွန်တော်လက်မှတ်ဝယ်ဖို့ apply လုပ်ဖို့ရှိတယ်ဒါဒီ match လာထဲမှာပဲကျွန်တော်တို့မကြာမီချင်းထဲမှာ apply လုပ်အောင်မယ်အဲ့ဒါက Champions League ဘောလုံးပွဲရဲ့ ticket application random ticket ဝယ်ရတာလားမူရင်း
င်းစည်းနဲ့ apply လုပ်ရတာ Champions League ဘူလူပွဲကမေ28မှာကမ်းပါဂျွန်လာတရက်နေ့မှာကျွန်တော်နောက်ထပ်ပွဲစဉ်တစ်ပွဲရှိတယ်အဲ့ဒါကဘာလဲဆိုတော့ Italy နဲ့ Argentina တို့ရဲ့တိုက်ကြီးနှစ်တိုက် Champions နှစ်သင်းက London မြို့က Wembley ကိုကြီးမှာပေါ့အဲ့ဒါကကျွန်တော်လက်မှတ်ကစုစုပေါင်း4ဆောင်ဝင်ထားတယ်အဲ့တော့အဲ့လိုစည်းမကြည့်ဘူးတပွဲကိုပေါင်55ပေါင်နဲ့ကျွန်တော်4ဆောင်ဝင်ထားတယ်Categorality 1နဲ့ Categorality 3ကနေ2ဆောင်စီပွဲထားတယ်အဲ့ဒါက London မြို့ Wembley ကိုကြီးမှာ Copa America Champion Argentina နဲ့ Europa Champion Italy ပေါ့တကယ်သာ Italy သားကမ္ဘာ့ဘလာချေစပွဲအောင်ခဲ့ရင် complete ဖြစ်တာပေါ့ဗျာတကယ်ပြည့်ပြည့်စုံနဲ့ဘောလူပွဲသဘောကြည့်ရမှာအခုတော့ Italy ရဲ့ချေစပွဲမအောင်တော့ပေါ့ပြက်ပြက်ဗျာဖြစ်သွားတယ်ဒါပေမဲ့လေအဲ့ပွဲအတွက်ကျွန်တော်တို့ဥရောပချန်ပီယံနဲ့တောင်အမေရိကချန်ပီယံပွဲပေါ့အဲ့ဒါက London မြို့ Wembley ကိုကြီးဘိုဒူးနေည9:45မှာကမ်းမယ်ဒီပွဲလေးကျွန်တော်ဝင်ထားတယ်ဆိုတော့ကျွန်တော်နွေရာသီပလန်ရှိတယ်အခုလောလောဆယ်မှာ match လ29ရက်နေ့ကမ်းမယ်ပေါ်တူဂီနိုင်ငံပေါ်တိုမြို့မှာကမ်းမယ် Macedonia နဲ့ပွဲကိုကျွန်တော်လက်မှတ်ဝယ်နေတယ်ဒါကြောင့်လက်မှတ်ဝယ်လို့ရတော့အဆင်ပြေတယ်ဆိုရင်တော့ပေါ်တူဂီကပေါ်တိုသွားပြီးတော့အဲ့ပွဲကြည့်မယ်ဟိုတနေ့လေကျွန်တော်ကြည့်ဖို့ပလန်ထားတာတယ်ဗျာအီတလီတက်သွားရင်သွားကြည့်မယ်ပေါ့အီတလီတက်တယ်မတက်တယ်ပါကျွန်တော်အဲ့ပွဲကိုတော့ကျွန်တော်လက်မှတ်ကြည့်နေတာတော့ရှိတယ်ဆိုတော့အခုလောလောဆယ်မှာလက်မှတ်ကပေါင်98ပေါင်ရဲ့အက်ဒမင်ကြီးက14ပေါင်ဆိုတော့ပေါင်100ကျော်ကျမယ်ပေါ်တူဂီကိုသွားမယ်ယထာကအဲလေရင်ကအသွားပြန်ကိုပေါင်150လောက်ကျမယ်ဟိုတယ်ကက100လောက်ကျမယ်ဆိုတော့350လောက်တော့ကုန်မယ်အဲ့ပွဲတော့ကျွန်တော်ကြည့်ထားတယ်ကျွန်တော် UK စံတော်ချိန်ည9:45မှာဆိုတော့ခရစ်စတီယာနိုရိုနဲ့ပေါ်တူဂီအသင်းဘယ်လိုမျိုးကမ္ဘာ့ဘလာချေစပွဲအောင်သွားလဲဆိုတဲ့အကြောင်းကျွန်တော် blog လုပ်ဖို့လည်းကျွန်တော်စဉ်းစားထားဆိုတော့အဲ့ပွဲကိုလည်းကျွန်တော်လက်မှတ်ကြည့်နေတယ်ဒါအင်္ဂါနေ့မှာကမ္ဘာဖြစ်တယ်ဆိုတော့ဒါလက်ရှိအချိန်ကကမ္ဘာ့ဘလာချေစပွဲနဲ့ပတ်သက်တဲ့အကြောင်းတွေကမ္ဘာ့ဖလားနဲ့ပတ်သက်တဲ့နောက်လာမယ့်ကျွန်တော်ရဲ့ plan တွေပေါ့ဆိုတော့ဒီကြားထဲမှာကျွန်တော်ရဲ့ plan က April လထဲမှာကျွန်တော်အစိုးရတဲ့ပြောထားပြီးသားပထမတစ်ရက်ကဒီ2023မှာ Champions League နှစ်ပွဲကြည့်မယ်အင်္ဂါနေ့မှာ Real Madrid နဲ့ Chelsea နဲ့ပွဲ၊ Blue နဲ့မှာ Manchester City နဲ့ Atletico Madrid နဲ့ပွဲ၊ပြီး Champions League နဲ့မှာ Barcelona နဲ့ Eintracht Frankfurt နဲ့ပွဲ၊တောက်ကြနေကြရင် AC Milan ပွဲရှိတယ်ဗျာ။ City ပွဲဖြစ် San Siro မှာကျွန်တော်တွားကြည့်မယ်။ပြီးစနေနေ့မှာ Juventus ပွဲရှိတယ်။အဲ့ပွဲရှိမယ်။အဲ့ကြားထဲမှာကမ်းမဲ့တပွဲရှိတယ်။ FA Cup က16ရက်နေ့မှာကမ်းမှာ။အဲ့ဒါကိုကျွန်တော်စဉ်းစားနေတာ။ Italy မှာတော့ကျွန်တော် book လုပ်ပြီးသွားပြီ။တကယ်လို့ okay တယ်ဆိုရင် Italy ပွဲတွားမကြည့်ပဲနဲ့စနေနေ့ကိုကျွန်တော်ထားပြီးတော့ Manchester City နဲ့ Liverpool ရဲ့ပွဲကို London မြို့က Wembley ကွင်းကိုပြန်လာပြီးတော့ကြည့်ဖို့ကျွန်တော်စဉ်းစားနေတယ်။ပွဲကအရင် tight ဖြစ်နေတယ်ဒီလိုမျိုးပေါ့အခုလောလောဆယ်မှာကျွန်တော်ရဲ့အခုအနာဂတ် plan ကကမ္ဘာဖလားတွဲစုစုပေါင်းဒါလက်မှတ်23ဆောင်ကို13ပွဲပြီးတော့မှတောင်အမေရိက Champion နဲ့ Europa Champion တို့ရဲ့ပွဲကလက်မှတ်4ဆောင်ပြီးရင် Champions League ဘူလူပွဲကိုလည်းကျွန်တော် plan ထားတယ်လက်မှတ်ဝယ်ဖို့ပြီးတော့မှ Portugal နဲ့မြောက် Macedonia ရဲ့ပွဲကိုလည်းအခုလက်မှတ်ဝယ်ဖို့ကြည့်နေတယ်ဒါ Hotel Book လောက်ရမှာဓာတ်တွေနဲ့အခုလောလောဆယ်ပြီးတော့မှ Champions League Quarter Final ဒုတိယအကြော Europa League Quarter Final ဒုတိယအကြောနဲ့တစ်ဖက်ကစိတ်ဝင်စားတဲ့တခြားပွဲစီနေတဲ့က City က Juventus နဲ့ AC Milan တို့ရဲ့ San Siro နဲ့ Turin ကကွင်းနေပွဲတော့လည်းကျွန်တော် plan ထားပါတယ်ဒါကျွန်တော်ရဲ့လာမယ့် plan ပေါ့ဘလုံးmatch day plan နဲ့စေုံစားဆရာအကြောင်းပေါ့ဆိုတော့ဘာဖြစ်ဖြစ်ဒါ RPG ရှာတဲ့ဘလုံးချစ်ပြတဲ့အားလုံးကိုကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်